ဧပြီလ23ရက်နေ့မနေ့ပိုင်းထိကျန်းမာရေးဝန်ကြီးဌာနရဲ့သတင်းထုတ်ပြန်ချက်အရမြန်မာနိုင်ငံမှာကိုဗစ် -19 အတည်ပြုလူနာ42ဦးထိရှိလာပါတယ်။ထပ်တိုးလူနာ3ဦးရှိခဲ့ပြီးအင်းစိန်မြို့နယ်မှာအတည်ပြုလူနာ10ဦးထိရှိလာပါတယ်။ဗိုင်းရပ်ပိုးဟာရန်ကုန်မြို့အခြေခံလူဒန်းစားတွေကြားထဲကိုရောက်ရှိလာနေတာကြောင့်ရန်ကုန်မြို့ကန်တွေကြားမှာစိုးရိမ်စိတ်တွေမြင့်တက်လာနေပါတယ်။ဒီအခြေအနေနဲ့ပတ်သက်ပြီးသတင်းရယူနေတဲ့ DBB သတင်းတောက်ဇယချမ်းကြီးကိုမေးမြန်းကြည့်ပါပါခင်ဗျာ။ဇယချမ်းကြီးအင်းစိန်မြို့နယ်ကထတ်တိုးလူနာတွေကဘယ်ရက်ွက်တွေမှာနေထိုင်တဲ့သူတွေလဲပြီးတော့နောက်တစ်ခါအဲ့ဒီထတ်တိုးလူနာတွေနေထိုင်တဲ့ရက်ွက်တွေမှာရောတာဝန်ရှိတဲ့သူတွေကဘလို့တွေစီမံဆောင်ရွက်ထားလဲဆိုတာကိုပြောပြပေးပါဦးခင်ဗျဟုတ်ကဲ့ခင်ဗျဒီနေ့မနေ့ကျမရေဝန်ကြီးဌာနရဲ့ထုတ်ပြန်ချက်အရအင်းစိန်မြို့နယ်အတွင်းကထတ်တိုးလူနာကမနေ့ကအတည်ပြုလူနာ၄ဦးနဲ့ထိတွေ့ခဲ့သူပဲဖြစ်ပါတယ်အရှိကျုပ်ကရက်ွက်ကပဲဖြစ်ပါလေ။တာဝန်ရှိသူတွေကတော့ဒီအရှိကျုပ်ကအဲ့ဒီအတီးပြူးလူနာနေထိုင်ခဲ့တဲ့လမ်းကိုလော့ကဒေါင်းချပါလေ။ကွာရန်တင်းလုပ်တဲ့သူတွေကိုလည်းကွာရန်တင်းလုပ်ထားပေးတယ်လို့ပြောပါလေ။ပိုးသက်ဆေးဖျန်းတဲ့အလုပ်တွေကိုလည်းဇက်တိုက်လုပ်နေတယ်လို့ကျွန်တော်တို့ပြည်သူ့လွတ်တက်ကိုယ်စားလှယ်ဥမ္မမောင်ဦးကပြောပါလေခင်ဗျာ။ဟုတ်ကဲ့ပြီးတော့နောက်တစ်ခုကလေဒီအင်းစိန်မြို့နယ်အတွင်းကအခြေခံလက်လွတ်လက်စားပြည်သူတွေရဲ့စိုးရိမ်မှုကဘယ်လိုအခြေအနေမှာရှိလဲဗျဟုတ်ကဲ့အခြေခံလက်လွတ်လက်စားပြည်သူတွေကဂျောကအိုကြောက်ရသလိုသူတို့စာဝတ်နေရေးအတွက်လည်းစိုးရိမ်ပူပန်နေကြပါတယ်အစိုးရအစီအစဉ်နဲ့ရိတ်ခဝေတာတွေလည်းသူတို့လက်ထက်ကိုမရောက်သေးဘူးလို့သိရပါတယ်ဒီရိတ်ခဝေတဲ့အစီအစဉ်နဲ့ပတ်သက်ပြီးဦးဆောင်မီလုပ်နေတဲ့တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးဝေဖြိုဟန်ကတော့အမြန်ဆုံးဒီရိတ်ခတွေသူတို့လက်ထက်ရအောင်စီစဉ်ပေးမယ်လို့ပြောပါတယ်ခင်ဗျာဟုတ်ကဲ့အခြေခံပြည်သူလူထုတွေကြားထဲမှာယောဂဖို့ပြန့်နေနေတာနဲ့ပတ်သက်ပြီးတော့ဒီနိုင်ငံရေးသမားတွေကဘယ်လိုသဘောထားအမြင်ရှိလဲဗျဟုတ်ကဲ့နိုင်ငံရေးသမားတွေကတော့ဒီလိုမျိုးဟို42ဦးထိမြင့်တက်လာတဲ့အတွက်စိုးရိမ်ကြပါလေအမေရိကန်လိုကျန်းမာရေးဝန်ဆောင်မှုကောင်းတဲ့နိုင်ငံမှာတော့ထိမ့်သိမ်းရခက်ခဲနေတဲ့အတွက်ကြောင့်မလို့မြန်မာအစိုးရအနေနဲ့ဒီ COVID-19 နဲ့ပတ်သက်တဲ့စက္ကရိယာတွေဆေးဝါးတွေကျန်းမာရေးဝန်ထမ်းတွေကိုအပြည့်ပြည့်စုံလုံလောက်ဟိုစီမံပေးဖို့လိုအပ်တယ်လို့သုံးသပ်ကြပါတယ်ခင်ဗျဟုတ်ကဲ့နောက်တစ်ခုကဒီယောဂဘို့ထိမှုပေါ့နော်ကျန်းမာရေးဝန်ကြီးဌာနကဘာတွေပြင်ဆင်ဆောင်ရွက်နေလဲပေါ့ပြီးတော့နောက်တစ်ခုကတာဝန်ရှိတဲ့သူတွေကပေါ့ပြည်သူတွေကိုဘာတွေများပြောဆိုမှတ်ကြားထားတာတွေရှိလဲခင်ဗျဟုတ်ကဲ့ကျန်းမာရေးဝန်ကြီးဌာနအမြဲတမ်းအတွင်းဝန်ဒေါက်တာသာထွန်းကျော်ဆက်သွယ်မေးမြန်းကြည့်တဲ့အခါမှာဝေဘာကြီးဆေးရုံရှိတဲ့အပြင်ကိုဗစ်အတည်ပြုလူနာတွေကိုထပ်ပြီးတော့ကုသပေးနိုင်မှုတာဝန်ကလာအမျိုးသမီးနဲ့ကလေးဆေးရုံပြင်ဆင်ထားတယ်လို့ပြောပါတယ်။အဲ့ဒါနဲ့မှမလုံလောက်ဘူးဆိုလို့ရှိရင်တော့ဖောင်ကြီးဖို့ဝန်ထမ်းတက္ကသိုလ်ကိုလူနာ2000ထိတိုးမြင့်ပြီးတော့နေရာချထားပေးနိုင်မှုကုသမှုပေးနိုင်မှုပြီးတော့အသက်ရှူဇက်တွေစီစဉ်ပေးနိုင်မှုပြင်ဆင်ဆောင်ရွက်နေတယ်လို့ပြောပါတယ်ခင်ဗျာ။ဟုတ်ကဲ့ပြီးတော့လေဒီနေ့ကတကြံအကြနေဆိုတော့ပေါ့နော်အင်းစိန်မြို့တွင်ကအခြေအနေတွေရောဘယ်လိုရှိလဲပေါ့နော်အဲ့လေးနည်းနည်းပြောပြပေးပါအောင်။ဟုတ်ကဲ့အင်းစိန်မြို့နယ်ကလမ်းမတွေပေါ်မှာတော့ဘယ်သူမှမရှိကြပါဘူးခင်ဗျာအဲမဖြစ်မနေသွားမဲ့လာမဲ့လူတွေတော့ပဲရှိပါတယ်မန်တက်တွေလည်းမရှိပါဘူးရေကစားတဲ့လူတွေလည်းမရှိပါဘူးအားလုံးလိုလိုအစိုးရရဲ့ညွှန်ကြားမှုလိုက်နာကြတာကိုတွေ့ရပါတယ်ဗျာဟုတ်ကဲ့ပါကိုစရာချမ်းရေအခုလိုမျိုးဖြစ်ကြပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ဗျာဒါကတော့ကိုရိုနာဗိုင်းရပ်ပိုးရန်ကုန်မြို့မှာတွေ့ရှိတာတိုးလာတဲ့အခြေအနေတွေပေါ့သတင်းတော့ဇေယချမ်းကြီးကိုဆက်သွယ်မေးမြန်းကြည့်ခဲ့တာပဲဖြစ်ပါတယ်ခင်ဗျာဆက်လက်ပြီးတော့လည်းကြန့်ရှိနေသေးတဲ့သတင်းတွေကိုတင်ဆက်ပေးသွားအောင်ပါ